ਯਾਰ ਜੀ ਆ ਬਾਈ ਨਾ ကောင်းတယ်ကောင်းတယ်ညီလေးဆော့ကောင်းတယ်အမ42ပါဗျာနော်ဘယ်ရအောင်ကျွန်တော်အနည်းသေးအမတ်တက်ပါ52ပါဗျာအမတ်52ပါဗျာနော်အဲကိုမိုးကျအကြောင်းဆက်နောက်တစ်ခွဲဆက်ထားနော်အမတ်52ပါဗျာနော်ဒါလေးအေးဆေးရောက်ဆေးလုတ်ကိုလို့ဆော့အရှင်ပြဓမ္မဆာရအရှင်ဓမ္မဆာရသွေးဘူးလေးပွဲကတော့ကျွန်တော်စပွန်ဆာပေးထားတာပါဗျာနော်ဒီနှစ်နှစ်ပွဲကျွန်တော်စပွန်ဆာပေးထားတာပါသွေးဘူးလူတို့ဘက်ကနေစပွန်ဆာပေးထားတာပါမဆက်တက်သွားတယ်ဗျာနော်အမတ်ဟယ်လိုဟုတ်ကဲ့အမတ်ဆက်တူပါဗျာနော်ဟုတ်ကဲ့ပါဗျာမထိလိုက်ဘူးရနော်72ပါဗျကောင်းတယ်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 27အမ27ဗျာနော် 27မှာနော်ကပလူ9မှာခွဲဘူးလို့နှမ်းမှာပါဗျရှယ်ယာလေးလုံးပဲနော်ရဒူလေးခရိုကံပြလာကွာအဲ့မှာခရိုအလာပဲကွာအဲ့ဒါဒူးလေးခရိုပါဗျာနော်ဒူးလေးခရိုပါဗျာနော်ခရိုကန်တိုင်းရဲ့မင်းကို9လင်းသူးချမှာ37အမတ်37ပါဗျာနော်ပါဝါထိုးဂုံကြော်ပါဗျာနော်ပျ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 ော်နဲ့နော်ကောင်းပါလေဗျာဒူးလေးစားပဲနော်ပြန်ကန်ပြပြီနော်ဖိုက်တိုးပါလေဒူးလေးရိုက်ရနော်73ပါဗျာမလုံးအောင်လေကောင်းတယ်ကောင်းတယ်မှာခတ်တာနော်ဘယ်မှာခတ်တာလဲဆိုတော့ကိုင်းမချိုးနဲ့ဟုတ်ရေနော်နေရာပြောလို့မရဘူးကျွန်တော်တို့ဟေးကောင်းပါလေဗျာနော်37ဒီနေ့ငပိုင်ပွဲရှိလားဗျာဆိုတော့ငပိုင်ပွဲဆက်တုံးပဲဗျာနော်အမှတ် 37 ပါဗျာနော်ဒူးလေးတို့စာပင်ပြန်ရပါလေဗျာနော်ချီပြီးတုတ်တာမဟုတ်နော်မနေ့ကကပလူတို့ကရှုံထားတာဒီဘက်ကိုနော်ခရိုမှာတော့ခရိုမာတော့ဗျခူတားရေတက်ချင်းမှာတော့ဒူးလေးတို့ကတားရဗျရေရှည်မှာတော့ကြည့်ကောင်းမယ်ဗျနော်ရေရှည်မှာတော့စကားပြောလို့အမှ47မှာအမှတ်တက်တော့ပါတယ် 47 မှာတက်ချင်းခရိုမာတော့ဒူးလေးတို့ကနည်းနည်းတားရပြောရမှာဗျနော်ဒါမချိုးနဲ့ပိုက်တည်းကြီးပဲတိုးတာနော်ဒူးလေးကကွိုင်ဒါမချိုးနဲ့ကောင်းတယ်ကောင်းတယ်ညီလေးကောင်းတယ်4ပါควายล้อมแม่กันเลยล้อมแม่กันขวดควายลงนี่ใส่ไม่กันเนี่ยก้าวเนี่ยก้าวเนี่ยญีเลก้าวเนี่ยตัดชิ้นตาเลยกว่าเนาะนามเองนามเองญีเลนามเองนาบาบีดูเลนาบาบีไอ้โฟบาเนาะตกจ่าไอ้โฟบาไอ้เนี่ยมีตกจ่าล่ะไอ้โฟบาเนี่ยเนาะดูเลแบบนาเว้ยမောင်ထက်ပြတာကိုပူကြီးအဲ့ဒါဒိုင်းတရားပြတာလားငါမလို့ပြုတ်ကြတာပါညာဆိုရင်ဘယ်လိုလုပ်မလဲပါလဲမညာနေပါ A4 ပါအမ A4 ပါဗျာနော်ဘယ်ကရောမနာရေပြောပါလားပြောတော့ပါလေဆော့မှာဆော့မှာဗောဆော့မှာဗောတော်ရပူပါမလဲ
ဟုတ်တယ်ကြည်ခရုံမမီဘူးတော့ဟုတ်တယ်ဗျာကျွန်တော်တို့ဒီကောင်းလေးကောင်းမမီဘူးနော်ခြေကုံနဲ့ဝင်လို့ရရင်ရပါပြီရှယ်ယာလေးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဟုတ်တယ်ပိုင်ကြီးပါတယ်နော်မအေးဖိုးပါဗျာနော်ဟုတ်ပါရဲ့ကျွန်တော်လိုက်ထဲမှာလည်းပြောပါမယ်နော်ဒီလူပွဲကဘေးရည်နေရဘူး94ပါဗျာမှတ်တက်ပါတယ်ဟုတ်တယ်ဗျာမ94ပါဗျာဒူးလေးလေးနည်းနည်းလောနေတယ်ဗျာနော်ဟုတ်တယ်မငင်းဘူးဟာဟာလို့လိုက်နိုင်လို့ကြည့်ပါငင်းလေးကြည့်ပါ94ပါ။ကောင်းပါတယ်เนาะ။ W shape ကိုဖြုတ်ချတဲ့တုံးလုံးလုံးဟိုပါမြင်ဘူးပြ။เนาะ။ပိုက်မကြော်လိုက်ဘူးပြ။49ပါ။အမ49ပါဗျာเนาะ။49ပါ။ဟုတ်တယ်ဗျာ။ဒူးလေးလေးနည်းနည်းလောနေဗျာเนาะ။94ပါ94ပါဗျာနော်ဘာဖြစ်ချင်မှ94ဟုတ်ချွတ်တာပြီးတော့ခုနကနှစ်ပတ်လုံးခုလိုပဲနှစ်ပတ်လုံးဂုံကြော်နေကြီးတယ်ဂုံကြော်ကြီးခလူကြော်မဟုတ်ဂုံကြော်ဂုံကြော်ပါဂုံတိတန်ဂုံတိတန်ဂုံတိတန်တော့မဟုတ်ဂုံကြော်ဆောင်ထိန်ဂုံတိတန်မတ်တက်ပါတယ်လက်ဖိုးပါနော်ရှဲအောင်ရင်နာမည်ခေါ်ပေးရနော်အဲ့ဒါကြီးလည်းရှိရဲ့အသေးလေးတွေပေးရစမ်းကောင်းပါလေပိုက်တော့ပါလေဖိုးလိုက်ပါဗျကောင်းတယ်ဗျနော်ဖိုးကြတော့ကောင်းတယ်ဘလူးကုံတော်ကောင်းတယ်နော်တော်တယ်နော်အမဖိုးလက်ပါဗျာချာချူရမှာကျင့်လာတယ်နော်ခရိုတွေပါခရိုတွေပါဗျာနော်ဘုံဆိုတော့ဘာလို့ပြောတာလဲဆိုတော့ခြေကုံတီးတန်ပါကြော်ရင်ဟိုဘက်ကကွင်းကိုကြော်လို့ရှိရင်ဂုံနဲ့ပဲကြော်လို့ရမယ်ဆိုတော့ပြောတာပါဗျာဘုံဆိုတော့သူကခြေကုံနေနဲ့ပဲကြော်မှာโปรแกรมพี่จ่อยจ่อมจ่อยบักกิ้งกันพี่จ่อไม่ตัดบาเลย11 4บาเปียเนาะ1 4บาตัดบาเลยจ้าชินเนาะกูปอกเลยเปียกูปอกกว่าเลยเปียตะลงเนาะกูปอกนายเนาะบาอะบ่12 4บาเปียเนาะဒီလိုပါအရင်ကောင်းလားဘယ်ကရင်ကောင်းလားချက်ပါပါကျွန်တော်ဖုံးမှာကန်ထောက်ရတယ်မကြီးကျွန်တော်ဖုံးမှာစောင်းရတယ်ဖုံးမှာဖြတ်ကန်ရတယ်နော်ဖုံးမှာဖြတ်ကန်ရတယ်မဖိုးတွဲပါဗျာနော်ဟုတ်တယ်ချက်ပါပါဘုံမကျော်တယ်ဦးဘိုက်တွဲကောင်းလို့ရောပါလို့နော်တချင်းပါတယ်တချင်းဒူးလစ်တာကနဲ့ခလေးကနည်းနည်းလောသွားတယ်ဗျာနော်ဖိုက်တွဲပါဗျာအဲ့တို့ပါလေ။အဲ့ဟုတ်ပါ။အမစစ်တွဲပါဗျာ။နီးပြပါလေ။အဲ့ဟုတ်ပါ။အမတည့်ရင်တန်းအောင်ခေါ်တာ။တန်းအောင်ခေါ်တာတော်စင်ဖြစ်ပါလေ။နော်။မစစ်တွဲဟုတ်တယ်ဗျာ။ဖက်တီတော့မဟုတ်ဘူးနော်။ခွေးဘူးနဲ့ဒူးလေးကိုမင်းရရှုံးလာတာ။ရှုံးလာတော့ပြည့်တယ်နော်။ဘုံဖြစ်နေတယ်တဲ့။မင်းကိုနီးရခွေးဘူးနဲ့ဒူးလေးနိုင်ထားပါလေ။ကုံကျော်။မင်းကဘာလဲ။ကျပါဘူး။ခွန်လိုက်ရင်နော်။ဟုတ်တယ်ဗျဒူးလေးလေးနည်းနည်းလောသွားလို့အမိုက်လေးပေးလိုက်တာဗျတကယ်တမ်းဆိုရင်တော့ဒူးလေးတို့နိုင်ထားတာဒီမနေ့ကရောမနေ့ကတော့ဒူးလေးတို့နိုင်ထားတယ်ဗျဒီဘွဲရနော်လေးမှတ်ပဲရတယ်နော်ဟုတ်တယ်ဟုတ်တယ်ကပ်ဘူးတို့လေးမှတ်ပဲရကပ်ဘူးတို့မနေ့ကလေးမှတ်ပဲရတယ်ဗျဒီဘွဲကတို့နိုင်ထားတယ်ဗျပြောလို့ချင်းရောက်လာတာဗာမသိနော်မစစ်ပြပါဗျဆိုရည်မသိမလဲအောင်မင်းကြီးရအမ7တွဲပါဗျ7တွဲပါဗျတချင်းတာလေဗျတချင်းတာတဲ့သူနည်းနည်းလေးလောရတာပဲเนาะခုနကဘွေကចောင်းစရာရှုံးသွားတယ်เนาะကပ်ဘလူးတို့နိုင်မှာပါတယ်အမတ်12 7မှာဗျ12မှာ9မှာပါဗျကောင်းတယ်ကောင်းတယ်အမတ်12 7မှာဗျကျန်ပါမယ်မတ်တက်ပါလေဟုတ်ဆဲပါဗျဟုတ်ဆဲပါမှာဗျနော်အမတ်တက်သွားပါလေဗျမတ်တက်ပါလေနော်ဘလူးတို့ကဟုတ်ဖြစ်သွားပါပြီဗျနော်ဟုတ်ဆဲပါမှာဗျ37
ူအဝန်ဖြစ်ဖို့များတယ်နော်ဆရာလေးရဲ့နောက်တစ်ပွဲဒီပွဲရမယ်ဗျာ0.7ပါပါလေဗျာကဘလူတော်တော်ကောင်းပါလေဗျာနော် 0.7 ပါဗျာအမှတ် 0.7 ပါဗျာနော်ပါတယ်ဗျာချက်ပေါက်ကောင်း7 point ပါဗျာเนาะ7 point ဟုတ်တယ်ဗျာဘေးကြီးတွေကတော့ဘေးလူချင်းချင်းလောင်းပြီးတော့ကြီးများပါတယ်ဗျာเนาะတကယ်ကြီးကတော့နည်းပါတယ်ဗျာသွားထပ်ပါနေရဟုတ်ကဲ့ပါကောင်းတယ်ဗျာเนาะ point 7ပါမှာ point 7ပါပဲချက်ကုန်လာပြီဗျာနေနေပွဲကဘလူတို့ဆက်နိုင်သွားပါတယ်ဗျာနော်အေးဟုတ်ပြီကဲလိုက်တွေပိတ်လိုက်တော့မယ်နော်ကိစ္စလေးတွေရှိလို့ပါတယ်နော်အားလုံးပဲဟိုနေမယ်ကဘလူချက်ပေါက်နိုင်သွားပါတယ်နော်ကဘလူချက်ပေါက်နိုင်သွားပါတယ်ဒီနေ့ကဘလူ